Dear brothers and sisters, let's take a few minutes and meditate and check out your own faith level in God. ဟေဗျဲဩဝါဒစာအခန်းကြီး17ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသိမှစွဲလန်းခြင်းအကြောင်းဖြစ်၏ထိုပါရမီကြောင့်ရှေးလူဟောင်းတို့သည်ချီးမွမ်းတော်မူခြင်းကိုခံရကြ၏ယခုမြင်ရသောအရာတို့သည်အရင်ထင်ရှားသောအရာထဲကမဖြစ်ဘဲလောကဓာတို့သည်ဖျားသခင်၏အမိန့်တော်ကြောက်သာတည်သည်ကိုငါတို့သည်ယုံကြည်ခြင်းအဖြစ်သိကြ၏ယုံကြည်ခြင်းမရှိလင်ဖျားသခင်၏စိတ်တော်နှင့်မတွေ့နိုင်အကြောင်းမူကားဖျားသခင်အထံတော်သို့ချီးကပ်တော်သူသည်ဖျားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အာဗြဟံသည်အမွေခံရလက်တန့်တော်ပြီသို့ဖက်သွားမည်အကြောင်းဖျားသခင်ခေါ်တော်မူသောအခါသူသည်အဘယ်အရာသို့သွားသည်ကိုကိုယ်တိုင်မသိဘဲလဲယုံကြည်ခြင်းအဖြစ်နားထောင်၍ဖက်သွားလိမ့်၏သူတစ်ပါးပိုင်သောပြည်၌ဧည့်သည်နေတကဲ့သို့ဂတိတော်နှင့်ဆက်ဆိုင်သောပြည်၌ယုံကြည်ခြင်းအဖြစ်ဧည့်သည်ဖြစ်၍နေ၏သူ၏ခင်ပွန်းဆာရာသည်လည်းအရွယ်လွန်သောအခါပဋိဒိဋ္ဌိယူနိုင်သောအခွင့်တကူကိုယုံကြည်ခြင်းအဖြစ်ခံရလိမ့်၏အကြောင်းမူကားဂတိထားတော်မူသောသူသည်သစ္စာရှိသည်ဟုစိတ်ဆွဲလန်းခြင်းရှိ၏ထို့ကြောင့်ဖျားသခင်သည်သူတို့၏ဖျားဟု၍ခေါ်ဝေါ်ခြင်းကိုရှက်တော်မူသူတို့နေစရာဖို့မြို့ကိုတီထောင်တော်မူ၏အာဗြဟံသည်စုံစမ်းတော်မူခြင်းကိုခံရသောအခါယုံကြည်ခြင်းအဖြစ်ဣဇက်ကိုပူဇော်၏ဗျာဒိတ်တော်မှစ၍ဂတိတော်များကိုခံရသောသူသည်မိမိ၌တယောက်တည်းသောထိုသားကိုပူဇော်၏ထိုသို့ပူဇော်သောအခါတေခြင်းမှထမြောက်စေခြင်းကဘုရားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မေ့၏ထိုသားကိုပုံစကားအဖြစ်တေခြင်းထဲကရ၏မောရှေကိုဖွားမြင်ပြီးမှအစင်းလာသောသူငယ်ဖြစ်သည်ကိုမိဘတို့သည်မြင်လျင်ယုံကြည်ခြင်းအဖြစ်ရှင်ဘီအမိန့်တော်ကိုမကြောက်ဘဲသုံးလပတ်လုံးသူကိုကွက်ထားလိမ့်၏မောရှေသည်အသက်အရွယ်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ကိုခဏခံစားခြင်းထက်ဖျားသခင်၏လူတို့နှင့်အတူငြင်းဆက်ခံရခြင်းကိုတာ၍အလိုရှိသဖြင့်၎င်းအဂုတုပီ၏စီးစိမ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစီးစိမ်ဖြစ်သည်ကိုစိတ်ထင်သဖြင့်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟု၍ခေါ်ဝေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောက်ရလက်တန့်သောအကျိုးကိုထောက်စာမျှော်လင့်လက်နေ၏ယုံကြည်ခြင်းအဖြစ်ရှင်ဘုရင်အမျက်ကိုမကြောက်ဘဲအဂုတုပြည်ကိုစွန့်သွား၏အကြောင်းမူကားမျက်မြင်မရသောဖျားသခင်ကိုမြင်ရပြီတကယ်သို့တည်ကြည်ခြင်းရှိ၏ထိုမှတပါအဘယ်သို့ပြောစရာရှိသေးသမီဂီတောင်ဗာရက်ရှန်ဆုံရေဖတ်တဒါဝိရှမွေလမဆာ၍ပရောဖက်တို့အကြောင်းများကိုပြော၍မကုန်နိုင်Go wrong, oh, free and no sympathy. Free.
Oh,